2020 MTV Video Music Award ကိုလီဆာကရသွားတာကြောင့်ဘီလီနဲ့အတွက်မမေ့နိုင်စရာနေ့တစ်နေ့ဖြစ်ခဲ့ပြီးတော့သူမဟာပရိသတ်အာယုံကိုလည်းအလွယ်ကလေးပဲဖန်ဆာသွားခဲ့ပါရင်ကိုတိုင်းနဲ့ချုပ်ထားတဲ့မက်ကလာကဝတ်စုံကိုဆင်းမြန်းပြီးတော့ကော်စောနီပေါ်လမ်းလျှောက်လာတဲ့သူမဟာတလဲလဲတောက်နေတဲ့လက်ဝဲယတနာကိုဝတ်ဆင်ထားတဲ့အပြင်များစွာသောအကောင်းဆုံးဝတ်စုံစည်းရင်းတွေအထက်ကအမြန်ဆုံးကိုရောက်သွားခဲ့ပါရင်ဘလပင်ရဲ့အငယ်ဆုံးလေးကနောက်တစ်ကြိမ်ဦးမော့လာပြီးတော့ဘွဲကလူဝိုင်းရဲ့အာယုံကိုလည်းဖန်ဆာနိုင်ခဲ့တယ်ဆိုတာအံ့ဩစရာမရှိပါဘူး။အဓိကရှိုးပွဲအတွက်အချိန်ရောက်လာတဲ့ခါမှာတော့ဒီစာရဲ့ပြောင်းလဲမှုဟာမယုံနယ်လောက်အောင်ကိုမိမိုက်နေခဲ့တာပါ။ဒီဇိုင်နာခရုံးဟတ်ဝတ်စုံနဲ့ရောဘတ်ဘိုဖနာကိုဝတ်ဆင်ထားတဲ့သူမကဆွဲမဲဖွဲကြော့ရှင်တဲ့ပုံစံကနေပေါ်လွင်ထင်ရှားပြီးတော့ခမမိုက်ပုံစံပြောင်းသွားခဲ့ပါလိမ့်။ fashion ပိုင်းမှာဆွဲဆောင်ရတဲ့သူမရဲ့ပုံစံကိုပြောင်းရောင်းတင်တဲ့သူမကခွန်အားအပြည့်နဲ့ဖြောဖြေးပုံကိုပါတွေ့မြင်ရမှာပါ။ဒီစာကတူမရဲ့ hit song တွေဖြစ်တဲ့ new woman နဲ့ rock star တို့ကိုဖျော်ဖြေပြီးပရိသတ်တွေကိုအံ့ဩစေခဲ့ပါရင်တူမဟာဆင်းပေါ်မှာအားအင်အပြည့်ယုံကြည်ချက်အပြည့်နဲ့ဖျော်ဖြေခဲ့ပြီးတော့ပရိသတ်တွေကိုတက်ကြွစေတဲ့အပြင်နေသစင်တွေကိုရောတခြား celebrity ကိုပါအထင်ကြီးလေးစားစေခဲ့ပါရင် Edison Race Taylor နဲ့ Tate McRae တို့လိုမျိုးထင်ရှားတဲ့အနုပညာရှင်တွေကတော့မှတူမရဲ့အံ့ဩလောက်စရာဖျော်ဖြေမှုကြောင့်လေးစားသွားကြတာကရှင်းရှင်းလင်းလင်းမြင်ရပြီးတော့တူမဟာဘလောက်အထိလွားမလို့မှုရှိတယ်လဲဆိုတာကိုပြသခဲ့ပါရင်အဲ့ဒီညမှာပဲလီဆာကနောက်ထပ်ခမမိုင်ဝတ်စုံတစ်စုံကိုလည်းလဲလိုက်ပြီးဒီတစ်ခါမှဆိုရင် LV ကကိုတိုင်းနဲ့ချုပ်ထားတဲ့ဝတ်စုံဖြစ်ပါရင်သူမဟာပရိသတ်တွေကိုအားအင်အပြင်းနဲ့တက်ကြွစီခဲ့တဲ့အပြင်ဆာဘရီနာကာပင်တာကဆောင်းအော့တန်ရီယာဆုကိုရသွားတဲ့ခါမှတော့သူမကပျော်ပျော်ရွှင်တုံ့ပြန်နေတာကိုလည်းကင်မရာမှာရိုက်ကူးမိခဲ့ပါရင်သူမရဲ့တငယ်ချင်းအတွက်လီဆာရဲ့စိတ်မနဲ့ပျော်ရွှင်မှုကပရိသတ်တွေကိုပုံမချစ်ခင်လာစေခဲ့ပါရင်ညနေခင်းနောက်ပိုင်းမှာတော့လီဆာဟာရော့ခ်စတာတစ်ချင်းအတွက်Bad K-pop အစုကိုရခဲ့ပြီးဒီတစ်ချင်းအမျိုးအစားတွေအတွက်အချိန်ပေါင်းများစွာစုရခဲ့တဲ့တဦးထဲတော်အမျိုးသမီးဆိုလိုအားတဲ့အဖြစ်တမိုင်းတွင်ခဲ့တဲ့အပြင်ဒီလိုစွမ်းဆောင်နိုင်ခဲ့တဲ့ဒုတိယမြောက်အနုပညာရှင်လည်းဖြစ်ပါရင်သူမရဲ့နှလုံးသားအရေးပျော်စရာစုလက်ခံစကားထဲမှာဆိုတော့လီဆာကပျော်ရွှင်မှုယဉ်ဖို့မှုနဲ့ဂျေဆူးတင်မှုတွေရောထွေးနေတဲ့သူမရဲ့ခံစားချက်တွေကိုမျှဝေခဲ့ပါရင်ချစ်စရာအခိုက်အတန့်လေးတစ်ခုလည်းပေါ်ပေါက်ခဲ့သေးပါရင်စင်ပေါ်ကနေပြန်စင်းလာတဲ့ခါမှာတော့သူမကမတော်ဆထွက်ပေါက်မှာတွားခဲ့ပြီးသူမရဲ့ဖော်ရွေတဲ့နေချတတ်တဲ့ပင်ကိုအရေးအသွေးကိုပြသခဲ့သေးပါရင်ဒါကဝီယမ်မေပွဲကိုသူမရဲ့ဘလက်ပင်ညီအမောင်ဝေမပါပဲနဲ့တက်ရောက်တာပထမဆုံးအကြိမ်ဖြစ်တာကြောင့်ဒီအခိုက်အတန့်ကပိုပြီးစိတ်ထိခိုက်စေခဲ့ပါရင်တို့မရှိပေမဲ့သူမရဲ့အဖွဲ့ဝင်တွေစီကနေအားပေးထောက်ခံမှုကတော့ရော့မတော်ပါဘူးဂျီဆူကလီဆာကိုကုံယူတဲ့အကြောင်းပြသခဲ့ပြီးရိုဆေးကလည်းဝီယမ်မေမှာလုံးဝမိမိုက်နေတဲ့သူမကိုရှင်းမွန်ခဲ့ပါရင်လီဆာအတွက်အဲ့ဒီညကဒီလောက်နဲ့ရက်မတော်ပါဘူးသူမထိုက်ထိုက်တဲ့တန်ရခဲ့တဲ့အောင်မြင်မှုကို after party မှာသူမရဲ့အဖွဲ့တွေဖြစ်တဲ့ Airlock နဲ့ RCA Family ပြီးတော့သူမရဲ့အကအဖွဲ့နဲ့သူကွန်ပျူခဲ့ပါရီပရိသတ်တွေကဒိုင်လာရုတ်တရက်ပေါ်လာတာကြောင့်စိတ်လှုပ်ရှားပျော်ရွှင်ခဲ့တယ်ပါရီ Star နေရောက်တော့အတူတောက်ပြီးပျော်ရွှင်နေုံတမကတင်ရလို့အတူကနေတာကိုလည်းတွေ့ရမှာပါသူတို့ရဲ့အပြန်အလှန်တုံ့ပြန်ပုံကအင်တာနက်မှာပွာလာခဲ့ပြီးတော့ပရိသတ်တွေဟာအရေးရင်းရှိတဲ့အနုပညာရှင်တွေရောက်ကြကအခြေဆက်မိနေမှုကိုကြည့်မှဖြစ်နေကြပါရီဒါပေမဲ့အဲ့ဒီညကအောင်မြင်မှုရခဲ့တယ်လို့ဝေဖန်မှုကလည်းရှိခဲ့ပါရင်မုံတီးတဲ့လူနဲ့တင်းထောက်တရှို့ကတော့ဖျော်ဖြေမှုအတွင်းမှာလီဆာကတချင်းစုနေတယ်လို့မျိုးဟန်ဆောင်ခဲ့တယ်လို့ဆွဆွဲထားပါရင်အထူးသဖြင့်တော့ဘေးဘုံရဲ့အလုအမှုဆောင် Digital Director Jolin ကဒီနေ့ VMA ပွဲဖျော်ဖြေမှု16ခုအထဲမှာလီဆာရဲ့ဖျော်ဖြေမှုကအဆိုးဆုံးပဲဆိုပြီးအဆင့်တက်မှတ်ခဲ့ပြီးတော့ New York Post မှာ Shock and Awe ကလည်းသူမရဲ့ဖျော်ဖြေမှုကို K-Flow ဆိုပြီးတော့ပြပြန်ထန်ခေါင်းစဉ်တက်ပြီးတော့ဝေဖန်ခဲ့သေးပါရင်အိမ်မှာများစွာသောပြည်သွင်းအကောင့်တွေကလည်းဒီစကားဝေကိုမျှဝေခဲ့ပြီးတော့လီဆာကနောက်ခံသချင်းကိုအရန်အားကိုလွန်းတယ်လို့ဝေဖန်ကြပါရီဒီဆွဆွဲချက်တွေကိုမဖြေရှင်းခင်လီဆာရဲ့သချင်းတွေကရှုပ်ခွေးတဲ့ကောက်ွက်တွေရှိပြီးတော့နောက်ခံသချင်းမပါဘဲနဲ့ဓာတ်ရိုက်ဖြောပြဖို့ဆိုတာကမယုံနဲ့လောက်အောင်ခက်ခဲမှန်အတိမတ်ပြုဖို့လွားမှာဖြစ်ပါရီဖြောပြမှုအများစုအတွင်းမှာတူမကမိုက်ဖွင့်ထားတယ်ဆိုတာဖန်ကင်မရာဝေအထဲမှာရှင်းရှင်းလင်းလင်းမြင်ရမှာပါသူမဟာတချင်းဆိုရင်လည်းစကလုံးတချို့ကိုကြော်လိုက်ပေမဲ့ဒီအခက်အတန့်တွေကိုနောက်ခံတချင်းကဖုံးသွားပါရင်ဒါဟာပြပြန်ထန်ကာရတဲ့အချိန်အသက်ရှူဖို့လိုတဲ့ဖြောဖြေးသူတွေအတွက်ပုံမှန်ပဲဖြစ်ပါရင်အဲ့ဒီအပြင်သူမအသက်ရှူတန်ကိုမိုက်ကနေကြားရတာကြောင့်သူမကဓာတ်ရိုက်တချင်းဆိုနေခဲ့တယ်ဆိုရင်နောက်ထပ်တက်တည်ပဲဖြစ်ပါရင်လီဆာနဲ့ပတ်သက်တဲ့ဒီဆွဆွဲချက်တွေအပေါ်တင့်ရအမြင်နဲ့အသွေးကရောဘယ်လိုများရှိပါသလဲ comment ထဲမှာဝင်ရောက်ရေးပြသွားနိုင်ပါရင်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ